အားလုံးပဲမင်္ဂလာပါ GeoMap ကပြန်လဲကြိုဆိုပါရစေကျွန်တော်အခုသင်ခန်းစာလေးမှာကျွန်တော်တို့ open source เนาะ GIS software တစ်ခုဖြစ်တဲ့ QGIS ကိုဘယ်လို download ချပြီးတော့ installation လုပ်မလဲဆိုတာလေးကျွန်တော်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးเนี่ยကျွန်တော်တို့ search box ပါပေါ့နော် Google search box မှာကျွန်တော် QGIS ဆိုပြီးတော့တစ်ချက်ရိုက်ထည့်ပေးပါအဲ့တော့ပြီးရင်ကျွန်တော်တို့ဒီမှာကြာလာပါလိမ့်မယ်အဲ့ဒီထဲမှာကျွန်တော် download QGIS ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါအဲ့တော့ download QGIS ကိုရောက်တဲ့အခါကျရင်ကျွန်တော်တို့ဒီမှာเนาะကျွန်တော်တို့အသုံးပြုတဲ့ platform ပေါ်မှာတည်ပြီးတော့เนาะကျွန်တော်တို့เนาะရွေးချယ် download ရမယ်ဥပမာ Windows အတွက်เนาะMacintosh OS အတွက်ကျွန်တော် Linux เนาะစသဖြင့် BSD နောက်ပြီးကျွန်တော် mobile phone အတွက်ပေါ့နော်စသဖြင့်ကျွန်တော်ရွေးချယ်ပြီးတော့ download ရမယ်အဲ့တော့ကျွန်တော်တို့ဒီမှာက Windows ပဲသုံးတာများတယ်ဖြစ်တဲ့အတွက်ကျွန်တော်ဒီမှာ Windows ဟာလေးကျွန်တော် download ချပြပါမယ်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တို့ဒီမှာ option တွေအများကြီးရှိတယ်ခင်ဗျเนาะဒီအထူးသဖြင့်တော့ကျွန်တော်တို့ဒီမှာကเนาะဒီကောင်ကတော့ဒါနောက်ဆုံး release လုပ်တဲ့ဟာတွေเนาะသူ့မှာကျွန်တော်တို့เนาะ feature အသစ်တွေတော့ပါမယ်ဒီကောင်ကတော့ကျွန်တော် long term release ပေါ့ကျွန်တော်တို့အခု download ချမှာကကျွန်တော်ဒီကနေပြီးကျွန်တော် download ချမှာဖြစ်ပါတယ်เนาะကိုယ်ကွန်ပျူတာက64 bit လား32 bit လားဒီကောင်မူတည်ပြီးတော့ကျွန်တော်တို့ဒီမှာdownload ချပါမယ်အဲ့တော့ကျွန်တော်ကတော့ဒီမှာ64 bit OS ဖြစ်တဲ့အတွက်ကျွန်တော်ဒီကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါကျွန်တော်စပြီးဒီကောင်ကို save file နဲ့ကျွန်တော် download ချလိုက်မယ်ဒါတော့နောက်ဒါလေးကကျွန်တော်ပြန်ပြီးတော့ close this switch နေလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော် download ချတဲ့အချိန်မှာကျွန်တော်တို့တခြားဘာတွေကြည့်လို့ရလဲဆိုတော့ကျွန်တော်ဒီမှာเนาะ QGIS discover တစ်ချက်ကြည့်မယ်ဟုတ်ပြီเนาะဒီမှာသူ့ရဲ့ QGIS နဲ့ပတ်သက်ထားတဲ့เนาะဒီ software ကိုအသုံးပြုထားတဲ့သူ့ရဲ့ application တွေကျွန်တော်တို့ဒီမှာဝင်ပြီးတော့လေ့လာကြည့်လို့ရပါတယ်နောက်ပြီးရင်ကျွန်တော်တို့ဘာရှိမလဲဆိုတော့ map example တွေเนาะဒါလေးကျွန်တော်တို့တစ်ချက်ဝင်ကြည့်ပေးပါဒါ QGIS ကိုเนาะသုံးပြီးတော့เนาะဒါရေးဆွဲထားတဲ့မြေပုံလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာတစ်ချက်ဒါလေးချက်ကြည့်မယ်ဒီကောင်ကကျွန်တော်တို့ topo map ပြင်မယ်ဟုတ်ပြီအဲ့တော့ဒီမှာအများကြီးရှိပါသေးတယ်သူရဲ့ example map တွေဒါလေးကျွန်တော်တို့ဝင်ပြီးတော့လေ့လာကြည့်လို့ရပါတယ်နောက်ပြီးကျွန်တော် case study တွေကျွန်တော်ဒီမှာဝင်ကြည့်လို့ရပါတယ်QGIS for Distance Learning and Teaching GIS at University เนาะဒါလေးကသူ့ရဲ့ QGIS ကိုကျွန်တော်တို့သုံးချပြီးတော့လေ့လာထားတဲ့ case study တွေရှိမယ်နောက်တစ်ခုကကျွန်တော်ဒီမှာfor user အခုဒါ discover QGIS ပေါ့နော်ပြီးကျွန်တော်တို့ဒီမှာ for user အတွက်ဆိုပြီးတော့ရှိတယ်ဒီမှာလည်းကျွန်တော်တို့เนาะဒီ download ချမှာသူ့ရဲ့เนาะဒီလမ်းညွှန်ချက်တွေရှိမယ်ပြီးကျွန်တော်တို့ဒီမှာเนาะ training material တွေရှိမယ်ဒီမှာ document မှာတစ်ချက်ဝင်ကြည့်လိုက်documentation မှာဒီမှာကျွန်တော်တို့ QGIS training manual ဆိုတာရှိတယ်ခင်ဗျဟိုနောက်ဆုံး version ကကျွန်တော်တို့ 3.10 ပေါ့နော်ဒီ training manual ကိုကျွန်တော်တစ်ချက်ဖွင့်ကြည့်လိုက်မယ်ဒီမှာကသူဘာတွေပြထားလဲဆိုရင်ကျွန်တော်တို့เนาะဒီ course သူ့ရဲ့ introduction ကနေစပြီးတော့ဒီမှာเนาะအခြေခံနေစပြီးတော့ဒီ QGIS ကိုကျွန်တော်တို့မှာ interface เนาะ software interface ပြီးရင်ကျွန်တော်တို့မြေပုံလေးတွေဘယ်လိုဖန်တီးမလဲเนาะ base map တွေเนาะ gradient base map စသဖြင့်သူဒီမှာအဆင့်เนาะသူဒီမှာ step by step ဥပမာဒီမှာ gradient base map ဆိုရင်လည်းကျွန်တော်တို့တစ်ချက်ကြည့်လိုက်เนาะဒီမှာဆိုရင် working with better data ပေါ့เนาะ better data ဆိုရင်သူ့မှာလမ်းညွှန်ချက်ကလေးကျွန်တော်တို့ဒီမှာเนาะဒီ screenshot လေးတွေနဲ့ကျွန်တော်ရိုက်ပြီးတော့တစ်စင်ချင်းတွေတွားထားတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ live ပါလေ့ကျင့်ဖို့လည်းအင်မတန်လွယ်တယ်သူက open source ဖြစ်တဲ့အတွက်လည်းကျွန်တော်တို့เนาะအလွယ်တကူเนาะရှာဖွေလေ့လာလို့ရနိုင်တယ်เนาะဒါကျွန်တော်တို့ဒါ better data တွေကိုအသုံးပြုပြီးတော့ QGIS ကိုလေ့ကျင့်တဲ့ဟာတွေနောက်ပြီးကျွန်တော် back ပြန်သွားလိုက်မယ်နောက်ပြီးကျွန်တော် raster data เนาะ raster working with raster data ပြီးကျွန်တော်တို့ဒီမှာ analysis လုပ်တာလေးပါမယ်ပြီးကျွန်တော်တို့ plugin တွေရောက်ရှင်းရထားတယ် plugin တွေကျွန်တော်တို့ဘယ်လိုမျိုး install လုပ်မလဲ manage လုပ်မလဲเนาะ update လုပ်မလဲဒါတွေပါမယ်နောက်ပြီးတော့ကျွန်တော်တို့ forestry application เนาะ QGIS မှာဒီ georeference လုပ်တာတွေဟုတ်ပြီအဲ့တော့ဒီမှာတော့အတော်များပြီကျွန်တော်တို့ဒီမှာ live ပြီးလေ့ကျင့်နိုင်ရင်တော့တစ်စင်းပြီးတစ်စင်းเนาะကျွန်တော်တို့တော်တော်များ live လေ့ကျင့်လို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော် download ချတာလေးကကျွန်တော် idea ဖြုတ်ထားတာပြီးတော့နည်းနည်းလေးတော့ကြာနေတယ်เนาะသူက900 MB နီးပါးရှိတယ်เนาะ900 MB နီးပါးရှိတယ်ခဏတော့တစ်ချက်စောင့်ပေးရမယ်
အဲ့တော့ကျွန်တော် download ချပြီးသွားပြီဆိုရင်ဒီမှာเนาะကျွန်တော် complete ဖြစ်သွားပြီဆိုတော့ကျွန်တော်เนาะဒီဘေးက folder ပဲ right click နှိပ်လိုက်မယ်ပြီးရင် open continue folder ပေါ့เนาะသူပဲfile ထဲမှာရောက်နေတယ်ကျွန်တော်ချက်ပြန်ကြည့်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ folder path က C user လေးကို download ပေါ့เนาะကျွန်တော်ထဲမှာဒါကိုပဲကျွန်တော် right click နှိပ်ပြီးတော့ဒီခါလေးကျွန်တော် install လုပ်လိုက်ပါမယ်next agree ဒီ folder တော့ကျွန်တော်ရေးတော့เนาะ default အတိုင်းပဲကျွန်တော် program file ထဲမှာဒီတိုင်းပဲအဲ့တော့ကျွန်တော်တို့မှာဒီ to space ကเนาะဒီမှာက2 gig နီးပါးလောက်တော့သွားလိမ့်မယ်next အဲ့ဒါကောင် default ပဲ store ဒါကတော့ကျွန်တော်တို့ကိုเนาะကွန်ပျူတာရဲ့เนาะလောက်ကိုင်းနိုင်စွမ်းပေါ်မူတည်ပြီးတော့နည်းနည်းနှေးအမြန်လေးတော့နည်းနည်းရှိလိမ့်မယ်ခင်ဗျเนาะနည်းနည်းလေးစောင့်ပေးပါအဲ့တော့ကျွန်တော်ဒါရသွားပြီဆိုရင်ကျွန်တော်ဒီမှာ restart ပြန်လုပ်ပြရပါမယ်เนาะကျွန်တော်တော့နောက်မှကျွန်တော် restart ပြန်လုပ်လိုက်မယ်ပြီးရင်ကျွန်တော် finish လုပ်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီဘက်ချမ်းက window ကျွန်တော်ချက်ကြည့်လိုက်မယ်ဒီမှာ recently added နော်အောက်မှာကျွန်တော်အခုအသစ်သွင်းလိုက်တဲ့ QGIS desktop 3.10เนาะဟိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာနှစ်ခုရှိရခင်ဗျเนาะQGIS desktop ရယ်နောက်ပြီး desktop QGIS desktop with grass ပေါ့နော်နှစ်ခုရှိတယ်ကျွန်တော် recommend ပေးတာတော့เนาะဒီအောက်ကเนาะ QGIS desktop with grass เนาะဒီကောင်ကိုသုံးဖို့ကျွန်တော် recommend ပေးပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကเนาะဒီတခြားဥမာတော့ပါတော့ QGIS ကိုကျွန်တော်တို့အရင်တော့တင်ထားတဲ့ version တွေရှိမယ်အဲ့တော့ကျွန်တော်ဒီအောက်မှာ search မှာတစ်ချက်ရှာကြည့်လိုက်ပါเนาะအဲ့ဒါဆိုရင်ဒီကောင်က3.8ကကျွန်တော်အရင်တော့ version အဟောင်းပေါ့เนาะဒါအခုเนาะအသစ်တင်လိုက်တဲ့ဟာအဲ့တော့ကျွန်တော်ဒါလေးကိုတစ်ချက်ဖွင့်ကြည့်မယ်QGIS desktop 3.10 with grass ပေါ့เนาะဒီကောင်ကိုကျွန်တော်တစ်ချက်ဖွင့်ကြည့်လိုက်ပါဟုတ်ပြီဒါလေးတက်လာရင်ကျွန်တော်တို့ဒါဆိုရင် QGIS desktop with grass ကိုကျွန်တော်အောင်မြင် installation လုပ်ပြီးသွားပြီဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာက recent project တွေရှိမယ်ကျွန်တော်တို့အသစ်ဆိုရင်တော့ဒီမှာ new empty project ကိုခေါ်လိုက်ရပါတယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်နောက်သင်ခန်းစာတွေမှာလည်းကျွန်တော် plugin လေးတွေเนาะinstall လုပ်တာလေးတွေရှိမယ်နောက်ပြီးကျွန်တော်တို့မြေပုံလေးတွေကျွန်တော်ထုတ်တာလေးတွေเนาะ QGIS ကိုအသုံးပြုလို့ဒါလေးနောက်ပိုင်းကျလာပါမယ်ခင်ဗျเนาะလောဆယ်တော့ဒီမှာတော့เนาะ QGIS ကိုကျွန်တော်တို့ဘယ်လိုမျိုး download ချပြီးတော့ install လုပ်မလဲဆိုတာပြပေးသွားတာဖြစ်ပါတယ်အားလုံးအဆင်ပြေပါစေကျေးဇူးတင်ပါတယ်ခင်ဗျ